နေလှမ်းမယ်ခြေလောင်းသဘောပေါက်ပြီးတော့အော်ငါဒါလိုပါတယ်ဆိုပြီးတော့အဲ့ဒါတွေကိုရိုးရိုးလေးဝင်ခံလိုက်အခုတော့ဝင်တော့တက်ရောက်တယ်လို့ပဲကြွယ်ဝချင်းတက်ရောက်လာလိမ့်မယ်ချမ်းမာချင်းတက်ရောက်လာလိမ့်မယ်အောင်မြင်ချင်းတက်ရောက်လာလိမ့်မယ်အရေးကြီးတဲ့အဲ့ foundation foundation ကိုပြန်သွားမယ်ငါဘယ်နာမှာပစိန်ကောင်းပျောက်တာလဲဆိုတာသိဖို့လို့ကိုလေလိုတဲ့လူအနေနဲ့ဖယားကတင့်ကိုဖန်ဆင်းထားတာ။ဘာဖြစ်လို့လဲဆိုရင်ဖယားကတင့်ကိုဖြည့်ပေးခြင်းလို့ဖြစ်တယ်။ကိုဖြည့်တင့်တဲ့အရာနဲ့မဖြည့်ပဲလွတ်လွတ်လပ်လပ်ထားရင်ကျွေးရှင်ကတင့်ကိုကျွန့်လို့ပို့ on the way ရောက်နေပြီ။ဒီမုတ်ဆိုးမကဘာဖြစ်လို့ဖြည့်ရမယ်လို့သိသွားလဲဆိုဖယားလူ prophet ကိုသွားမေးတယ်။မေးတယ်ဒီတိုင်းမနေဘူး။ပေါ်လာတဲ့ခါမှာဝိညာဉ်တော်နဲ့အတူစဉ်းစားတဲ့ခါမှာအော်ငါအရင်တော့စဉ်းရဲခဲ့ဘူးလေအခုစဉ်းရဲစရာငါမလိုတော့ဘူးအရင်တော့ကငါဟာအော်ဒီနေ့လူတွေရှင်းမှာအဆက်ကွဲခဲ့ဘူးလေအခုစက်ပြီးအဆက်ကွဲစရာမလိုတော့ဘူးတန်ရှင်တော်ဝိညာဉ်တော်ကတင်ကိုလွှမ်းမိုးပါစေဝိညာဉ်တော်ကတင်ရဲ့တွေးခေါ်မှုတွေကိုလွှမ်းမိုးပါစေယေရှုခရစ်တော်ကိုယ်တိုင်က prophetic glory နဲ့သွားတယ်ယေရှုခရစ်တော်ကတဏှာမှာကြက်ကြမနေဘူးဖခင်သခင်ဖွင့်ပြတဲ့နေရာတွေကိုရွှေ့သွားတယ်ဟာလေလုယာသင်ကိုဘုရားအရွှေ့ပြောင်းလုပ်ခြင်းတယ်သင်ဟာဖွင့်ပြခြင်းနဲ့သွားမယ်